ခုနစခုနနည်းများပြည်တော်စုလေးအထိုင်အမှန်အခြေခံပညာအဆင့်အထက်တန်းအလယ်တန်းမူလတန်းအဆင့်စာရေးစာကုံးကြပြပကြီနည်းဂျပန်စကားပြောပြိုင်ပွဲကိုယမန်နေ့ညနေပိုင်းကဖအံမျိုးအမှတ်လေးအခြေခံပညာထက်တန်းကျောင်း၌ကျင်းပရာကင်းပြည်နယ်ဝန်ကြီးချုပ်ဦးစောမြင့်ဦးနှင့်တာဝန်ရှိသူများကြီးစုအားဖြင့်ခဲ့ကြပါသည် 98နှစ်မြောက်ပြည်ထောင်စုနေ့အထိမ်းအမှတ်အထက်တန်းအလတန်းမူတာတန်းအဆင့်စိုက်စားကုန်းပြိုင်ပွဲတွင်ចောင်းသားចောင်းသူ93ဦး၊ကြ བྱ ားပြိုင်ပွဲတွင်71ဦး၊បជីပြိုင်ပွဲတွင်92ဦး၊ចបានសកាပြោပြိုင်ပွဲတွင်9ဦးစုစုပေါင်း122ဦးတို့ကသမှတ်ကောင်းစဉ်အ திதி တွင်ဝင်ရောက်ရှင်ပြိုင်ခဲ့ကြပြီးပြည်내ဝင်ကြီးចုံနှင့်အစိုးရအဖွဲ့ဝင်များ၊ဌာနဆိုင်ရာမှတာဝန်ရှိသူများជីစုအားပေးခဲ့ကြ။အစိုးရပိုင်းပွဲမှာសុះရရှိသူများ2024ခုနှစ်ဖေဖော်ဝါရီလ18ရက်နေ့မှចាយောင်းမဲ့98နှစ်မြောက်ပြည်ထောင်စုနေ့အခမ်းအနားတွင်សុ အဖေရဲ့ချိမြင့်သွားမှဖြစ်ကြောင်သိရှိရပါတယ်ဒီတည်တင်းကိုဖန်ခရင်ရန်ပြတ်ဆက်ကရိုက်ကူပြေဖို့တာဖြစ်ပါတယ်